โอเคเนาะခုသင်ခန်းစာမှာကျွန်တော်တို့ after effect မှာ custom shape တွေကိုဆွဲကြည့်မယ်ပေါ့နော် custom shape တွေဆွဲမယ်ဆိုတော့ကျွန်တော်တို့ after effect မှာ custom shape ဘယ်လိုမျိုးရှိအောင်ဆိုတော့တိတ်မြတ်များများစားစားတော့မရှိဘူးပြ Okay เนาะအဲ့တော့ custom shape ဆိုတာလေကျွန်တော်တို့ထောက်ကြည့်အောင်ဒီမှာတော့ polygon 2ဖြစ်နေပါတော့ဒါလေးဖိပြထားလိုက်မယ်ဟာတော့ပါတော့ငါးမျိုးပဲပါတယ် rectangle 2 rounded rectangle 2 ellipse 2 polygon 2 star 2 rectangle 2ဆိုတော့ downward stroke မျိုးနေဆွဲမှာပေါ့ဗျာ rounded rectangle 2ကတော့ downward stroke ပုံပါပဲဒါပေမဲ့အစွန်းသားလေးတွေမှာအဝိုင်းလေးတွေနဲ့လှနေမယ်ပေါ့နော်နောက် ellipse 2ကတော့ကျွန်တော်တို့ဆဝိုင်းပုံတွေအခြေခံပြီးဆွဲမယ်အဲ polygon 2ကတော့ကျွန်တော်ဒီလိုမျိုးဒီတောင်စွန်းနေတဲ့ပုံတွေကိုကျွန်တော်ဆွဲမယ်step 2ကတော့ခြေပုံလေးတွေဆွဲမယ်ပေါ့เนาะအဲ့တော့ကျွန်တော် polygon 2လေးကိုဆွဲကြည့်အောင်အဲ့ဒီမှာအေးဒီ AE မှာ after effect မှာ shape လေးက5မျိုးလေးဆိုရင်ပဲသူကအများကြီးလုပ်လို့ရတယ်အဲ့ကျွန်တော်တို့မြင်နေကြ design တွေအကုန်လုံးလုပ်လို့ရတယ်ဘာကြောင့်လဲဆိုတော့ two တခုမှာ option တွေအများကြီးပါတယ် effect option တွေအများကြီးပါတယ်အဲ့ဒီကနေအေးတန်ဖိုးတွေကိုပြောင်းလိုက်မယ်ဆိုရင်ကျွန်တော်တို့လူချင်းနဲ့မြည်သည့်ပုံမျိုးဆိုကျွန်တော်တို့ဖန်တီးလို့ရတယ်ဟုတ်ပြီနော်ကဲခုအဲ့ဒီပုံစံလေးလုပ်ကြည့်အောင်တော့ polygon 2ကိုရွေးမယ်ရွေးပြီးတော့ဒီမှာကျွန်တော်တို့ polygon 2တပုံလောက်ကိုရွေးလိုက်မယ် okay နော်အဲဒါလေးကိုကျွန်တော်တို့နေရာလေးရွှေ့ကျင်နေဆိုရင်အဲကျွန်တော်တို့ဒီ selection 2ကိုရွေးပြီးတော့နေရာလေးဒီမှာရွှေ့ထားလို့ရတယ်အဲ့လိုမျိုးကျွန်တော်တို့ဒီ shape လေးကိုဆွဲလိုက်တဲ့အခါမှာကျွန်တော်တို့ဒီ composition နေ composition timeline ကိုလည်းသွားကြည့်ပါအောင် shape layer 1ဆိုပြီးတော့တိုးလာတယ်ဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့ဒီ shape layer 1မှာ condense condense မှာ polystar 1 polystar ရှိတစ်ချက်နေလိုက်မယ်။အော်ဒီမှာကျွန်တော်တို့ဒီမှာ polystar part 1တစ်ချက်ဝင်လိုက်မယ်။ဟုတ်ပြီနော်အဲ့ဒီမှာတန်ဖိုးတွေအများကြီးပါ။အဲ့တန်ဖိုးတွေကျွန်တော်တို့စိတ်ကြပြင်ပြခြင်းအားဖြင့်ကျွန်တော်တို့လိုချင်တဲ့အားလေးကိုကျွန်တော်တို့ရတယ်။ Okay နော်။အဲ့တော့ကျွန်တော်တို့ point ကိုဟိုအနားကိုကျွန်တော်တို့ခုလောလောဆယ်9နားဖြစ်နေတယ်နော်။အနားကိုကျွန်တော်တို့6နားထားမယ်။အဲ့တော့5ကို6လို့ keyboard ပေါ်နေရိုက်ထည့်မယ်။ပြန်နားခေါက်မယ်။အော်ဒီမှာအနာ6နာဖြစ်သွားပြီခုန9နာနဲ့နာ6နာဖြစ်သွားပြီဟုတ်ပြီနော်โอเคဒီတော့ကျွန်တော်နောက်ထပ်rotation ကိုလည်းပြင်မယ် rotation မှာကျွန်တော်0 degree ထားလိုက်မယ်နော်အဲ့ဒါချက်နေလိုက်မယ်ပြီး keyboard ဘောင်းနဲ့0လို့ရိုက်ထည့်ပြီး under count ဩဘုံလေးကအတက်ဖြစ်သွားပြီဟုတ်ပြီနော်ဒါမှကျွန်တော်တို့ generate တန်ဖိုးလေးတွေကိုလည်းကျွန်တော်ပြင်ပေးမယ်ဒီမှာကျွန်တော်တို့ outer radius ကိုဟို150ထားမယ်ဒီမှာ outer radius အဲဒီမှာ150 under count ဟောဒါဆိုရင်အဲဒီလိုချင်တဲ့ size လေးနဲ့ကျင်းသွားပြီအဲနောက်တစ်ခါကျွန်တော်တို့ဒီ outer roundness ကိုကျွန်တော်တို့ဘယ်လောက်ထားမလဲဆိုတော့ -500 လို့ထားမယ်เนาะ minus theta ပါပလေးစေเนาะ -500 okay အနောက်ကောင်းမယ်အဲ့ဒါဆိုဒီပုံလေးဖြစ်တယ်ဒီပုံလေးမဖြစ်ဘူးဟိုဖြစ်နေတဲ့စင်ဒါအဲ500ကြီးရရင်ဒီပုံကြီးဖြစ်သွားမယ် okay เนาะတော့မတူအဲ့ဒါကျွန်တော်တို့ရှေ့ကနေဘာလေးခံပေးရမလဲကျွန်တော်တို့လိုချင်ပုံလေးရအောင် minus လေးခံပေးမယ်အဲ့ဒီတော့ -500 okay ဟုတ်ပြီเนาะအဲ့ဒါကျွန်တော်တို့ဒီပုံလေးရလာပြီ။ကဲဒီပုံလေးကိုကျွန်တော်တို့အဲဒီအောင်လေးပါလေးပြင်ပေးမယ်ပေါ့နော်။ပြင်မယ်ဆိုကျွန်တော်တို့အဲဒီ fake color တစ်ချက်နှိပ်လိုက်မယ်။ fake color တစ်ချက်နှိပ်လိုက်မယ်နော်။အဲ fake color မှာကျွန်တော်တို့ဒီတန်ဖိုးလေးတွေကျွန်တော်တို့ကြည့်ကြအောင်။ Okay နော်။ဒီမှာကျွန်တော်တို့ fake color မလေးကမှာကျွန်တော်တို့ဒီ fake ကိုတစ်ချက်နှိပ်လိုက်နှိပ်ကျွန်တော်တို့ဒီမှာအဲ solid color လေးကိုကျွန်တော်တို့ရွေးထားမယ်။ဟုတ်ပြီနော်။ solid color လေးရွေးထားမယ်။အဲပြီးကျွန်တော်တို့ okay နှိပ်မယ်။အဲ့ဒါပြီးတော့ဖရီကာလာကိုတစ်ချက်နေမယ်ဖရီကာလာမှာကျွန်တော်တို့လိုချင်တဲ့တန်ဖိုးလေးကိုကျွန်တော်တို့ရိုက်ထည့်အောင် okay နော်အဲ red ကို250 green ကို250အဲ blue ကိုတော့ကျွန်တော်တို့0ထားမယ် okay နော်အဲ့တော့250 green 250 blue 0လို့ပြလိုက်မယ် okay အားသင်းရောင်ပြောင်းသွားပြီကျွန်တော်တက်မလိုက်တဲ့ရောင်ဖြစ်သွားပြီဟုတ်ပြီနော်အဲ့ဒီကျွန်တော်တို့ဒီ stroke color လေးကိုလည်းကျွန်တော်တို့လုပ်ကြည့်အောင်ညာ stroke color ရဲ့တန်ဖိုးကျွန်တော်တို့လိုချင်တဲ့ပုံစံလေးကိုပြောမယ်အဲ့ကျွန်တော်တို့ red ကို230 green ကို230အဲ blue ကိုလည်း230ဟုတ်ပြီနော် 230 230 230ဟုတ်ပြီ okay နေလိုက်မယ်ဒါကျွန်တော်တို့ gradient ဘေးက stroke ရဲ့တန်ဖိုးလေးသတ်မှတ်ပြီးသားဒါမှမဟုတ်တိတ်မသိတာလေးဟုတ်ရောဘလောက်ဘာလို့မသိတာသေးတာဆိုတော့သူ့ရဲ့ stroke ရဲ့ pixel တန်ဖိုးက2ပဲဖြစ်နေသေးတယ်ဟုတ်လားအဲ2ပဲဖြစ်နေတာကျွန်တော်တို့က5 pixel လို့ပြောင်းလဲမယ်5လို့ပြောင်းမယ်အနာခောက်လိုက်မယ်ဩော်ဒါမှကွာကျွန်တော်တို့ stroke ပုံလေးတို့တို့ပေါက်လာတာပို့ပြီးထင်းထင်းရှားရှားလေးဖြစ်လာတာပေါ့နော် okay နော်ကဲကျွန်တော်တို့အဲဒီမှာ custom shape လေးတစ်ခုဆက်ပြီးသွားပြီ
လွေပါတယ်เนาะတို့ဒီထူးပန်လေးရနေရှိတူးကိုယူပြီးဆွဲချလိုက်ပြီးတော့သူရဲ့အဲ့တို့ဒီအဲ့ဒီ composition ပန်လေးရနေမှာကျွန်တော်တို့လိုချင်တဲ့ setting လေးပြောင်းပေးလိုက်ရင်ဒါလေးရလာမယ်โอเคเนาะ